ဤနေ့သာသနာတော်နှင့်2569ခုနှင့်မြန်မာတက္ကရာ1385ခုနှင့်နတ်တော်လာစုလီရဲ့သို့မဟုတ်နတ်တော်လာပြီကျော်လေးရဲ့နေ့ခရစ်နှစ်2023ခုနှစ်ဒီဇင်ဘာလ31ရက်နေ့တနင်္ဂနွေနေ့ခရစ်နှစ်2023ခုနှစ်ရဲ့နောက်ဆုံးနေ့နောက်ဆုံးရက်ဖြစ်ပါတယ ဒီနေ့မှာအကြောင်းအရာကတော့သတ္ထသံဃာယနာတင်ပိဋကတ်တော်မဇ္ဈိမနိကေဝင်သုတ်တံပိဋကတ်မူလပဏာတပါဠိတော်မြန်မာပြန်ကျမ်းစူလသစ္စကသုတ်တံကိုဖတ်ကြားခြင်းဖြစ်ပါတယ်ဒီနေ့မှာအကြောင်းအရာကတော့အောင်ခြင်း၈ပါးထဲကသစ္စကပရပိုင်းရဲ့အကြောင်းကိုမူရင်းပါဠိတော်ရှိတဲ့အတိုင်းဖတ်တယ်လို့ပြောရင်လည်းမမှားပါဘူးဒီတော့ခါတိုင်းစနေကြအတိုင်းဒီမှာပြောမယ်ဆိုလို့ရှိရင်သတ္ထသံဃာယနာတင်ပိဋကတ်တော်ဒီနေရာမှာသံဃာယနာဆိုတဲ့ဥစ္စာကတော့စုပေါင်းပြီးတော့ရွတ်ဆိုခြင်းလို့အဓိပ္ပာယ်ရပါတယ်ရှေးခေတ်တုန်းကတော့မြတ်စွာဘုရားရဲ့တရားတော်တွေကိုနှုတ်ထဲမှာအယဆောင်ထားကြတော့သံဃာရည်တစ်ဖြည့်တစ်ပါးနဲ့တစ်ပါးစုပြီးတော့ယူလိုက်ကြတဲ့အခါမှာဒီပုံစံဒီမူအတိုင်းဖြစ်သွားတယ်ပေါ့လေဒါကြောင့်လို့သံဃာယနာဆိုတာပါလဲဆိုရင်အတူတူရွတ်ဆိုခြင်းလို့အဓိပ္ပာယ်ရတယ်ဒီကနေပြီးတော့ဆက်နွယ်ပြီးတော့ပြောမယ်ဆိုလို့ရှိရင်စုပေါင်းပြီးတော့ကျမ်းစာတွေကိုတီးဖြတ်တယ်ညီနိုင်တယ်ဆိုတာလည်းပဲသံဃာယနာလုပ်ငန်းရဲ့နောက်ဆက်တွဲတွေဖြစ်ပါတယ်ဒီတော့ကကုသတ္တသံဃာယနာ6ကြိမ်မြောက်သံဃာယနာတင်မူဖြစ်တဲ့ပိဋကတ်တော်အဲ့ဒီပိဋကတ်တော်ရဲ့မှာလည်းပဲနိကေ5ခုရှိတယ်တော်ခုဒီနေ့ဖတ်မဲ့နိကေကတော့မဇ္ဈိမနိကေလို့ခေါ်တယ်မဇ္ဈိမဆိုတဲ့သဘောကအလယ်အလတ်လို့အဓိပ္ပာယ်ရတယ်အလယ်အလတ်ဆိုတာကဒီမဇ္ဈိမနိကေရဲ့ရှေ့မှာဒီဃနိကေဆိုတာရှိတယ်အဲ့ဒီဒီဃနိကေဆိုတာဒီဃဆိုတဲ့ဥစ္စာကတရားအရှိအီးတွေပေါ့လေဥပမာအားဖြင့်မဟာတတိပဋ္ဌာန်သုတ်တံလိုမျိုးပြီးတော့ဒီဗြဟ္မဇာလာသုတ်တံလိုမျိုးအဲ့ဒီသုတ်တံတွေကတော့တရားအရှိထဲမှာပါတယ်ဒါကြောင့်မလို့အဲ့ဒီမဟာတတိပဋ္ဌာန်သုတ်တံပြီးတော့ဗြဟ္မဇာလာသုတ်တံဒါတွေကတရားအရှိအမျိုးအစားဖြစ်တဲ့အတွက်ကြောင့်မလို့ဒီဃနိကေလို့ခေါ်တယ်ဒီဃနိကေဆိုတာကလောင်းdiscourses နောက်တကခௌတကနိကေတို့เนาะတန်ယုတ်တာနိကေတို့ကြာလို့ရှိရင်တရားတွေကတူတူပဲ
ခုမဇ္ဈိမနိကေဆိုတာကဒီကနိကေလောက်လဲပဲတုတ်တန်တွေကတရားကမရှိဘူးနောက်ခௌတကနိကေတန်ယုတ်တနိကေသင်္ဂုတ္တရနိကေမှာပါဝင်တဲ့တုတ်တန်တွေလောက်လဲပဲတရားကမတူဘူးဆိုတော့တရားကမတူမရှိဆိုတဲ့အဓိပ္ပာယ်အနေနဲ့မဇ္ဈိမလို့ဒီလိုသုံးပါတယ်နော်မဇ္ဈိမရဲ့အဓိပ္ပာယ်ကတော့အလယ်အလတ်ပေါ့လေတရားကအရှိကြီးလည်းမဟုတ်ဘူးအတူကြီးလည်းမဟုတ်ဘူးအလယ်အလတ်ဖြစ်တဲ့အတွက်ကြောင့်လို့မဇ္ဈိမနိကေဝင်တုတ်တန်ပြီးတကဝီနည်းလည်းမဟုတ်ဘူးအဘိဓမ္မာလည်းမဟုတ်ဘူးနော်တုတ်တန်ဆိုတဲ့အကြောင်းအရာတကူနောက်ပြီးတော့လည်းပဲဒီမဇ္ဈိမနိကေမှာအုတ်စုအားဖြင့်မူလပန္နာသပါဠိတော်အုတ်စုလို့တစုရှိတယ်။နောက်မဇ္ဈိမပန္နာသအုတ်စုဆိုပြီးတော့တုတ်တန်တုတ်စုရှိတယ်။နောက်ဥပရိပန္နာသဆိုပြီးတော့အုတ်စုတစုရှိတယ်။ဆိုတော့အုတ်စု၃စုပေါ့။ဒီတော့အုတ်စု၃စုတွေကအခုကနံပါတ်1အုတ်စုမူလပန္နာသပါဠိတော်အုတ်စုနော်မူလပန္နာသပါဠိတော်အုတ်စုအဲ့ဒီမူလပန္နာသပါဠိတော်မှာမသစ္စကတုတ်တံပီဒီအက်ကသုံးတိကတော့ဒီသုလသစ္စကတုတ်တံဒီမူလပန္နာသပါဠိတော်မြန်မာပြန်298မှာပါရှိပါတယ်ဒီတော့သစ္စကပရဘိုက်ကိုသစ္စကပရဘိုက်နဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောတဲ့တုတ်တံကတုတ်တံနှစ်ခုရှိပါတယ်အခုနံပါတ်5သုလသစ္စကတုတ်တံဒီတုတ်တံပြီးတဲ့နောက်မှာမြတ်စွာဘုရားနဲ့ဒီသစ္စကပရဘိုက်တို့တရားဆွေးနွေးကြတဲ့တုတ်တံကမဟာသစ္စကတုတ်တံလို့ခေါ်တယ်နော်ဒါကြောင့်လို့ဟိုသစ္စကပရဘိုက်ကိုမြတ်စွာဘုရားဟောတဲ့တုတ်တံဒီတုတ်တံနှစ်ခုရှိပါတယ်ဇူလာသစ္စကတုတ်တံရယ်ဇူလာဆိုတာကအငယ်စားပေါ့နော်ဟိုမဟာသစ္စကတုတ်တံမှာပါတဲ့မဟာဆိုတာကတော့အကြီးစားပေါ့နော်ဒီတော့တုတ်တံနှစ်ခုရှိတယ်ဒီတော့သစ္စကဆိုတဲ့ပုဂ္ဂိုလ်ကဘယ်လိုပုဂ္ဂိုလ်မျိုးလဲဆိုတော့ဒီသစ္စကပုဂ္ဂိုလ်အကြောင်းကိုပြောကြည့်ဖို့တော့လိုလာပါမယ်ဒီသစ္စကဆိုတဲ့ပုဂ္ဂိုလ်ဒီဝေတာလီပြည်မှာဝေတာလီပြည်ဆိုတာကအဲ့ဒီခေအဲ့ဒီအခါယဒီမိုကရေစီပါလီမန်စနစ်ကိုကျင့်သုံးတယ်။အဲဒီဝေတာလီပြည်မှာ9,900ယောက်သောလစ်စဝီမင်းများဒီ MP အဖြစ်နဲ့ဒီတိုင်းပြည်ကိုအုပ်ချုပ်တယ်ပေါ့နော်။အခုကိဆိုလို့ရှိရင်တော့အဲဒီဝေတာလီပြည်ရဲ့လွတ်တော်အမတ်ပေါင်းက9,900ဆိုတော့အဲ့ဒီထဲကမှတယောက်ကိုအကြီးအကဲထားပြီးတော့နော်ကျန်တဲ့သူတွေကတော့အမှုထမ်းဖြစ်နေဒီဝေတာလီနိုင်ငံတော်ကြီးကိုအုပ်ချုပ်တယ်ပေါ့လေဒါကြောင့်လို့ဝေတာလီပြည်ဒီအဲ့ဒီခေအဲ့ဒီအခါရကနဒီမိုကရေစီစနစ်ကနဆိုတာကအများအုပ်ချုပ်တဲ့စနစ်ပေါ့လေနော်ကနဒီမိုကရေစီလို့ခေါ်ရပါလိမ့်မယ်ဒီတော့ဒီသစ္စကဆိုတဲ့ပုဂ္ဂိုလ်က
Eddie, lisa wi mini minari saya shikero ngaro aji do lo ai lo tong de no aji do so la uma phi min dong min ji ye aji do so lo shin min dong min ji ye nge sia bo de ti bo mi ye aji do so lo shin ti bo mi ye nge sia bo no အဲ့ဒီအကြီးတော်တွေကကိုတာဝန်ယူထားတဲ့မိညီမင်းသားတွေကိုတတ်သိတတ်ထိုက်တဲ့နော်ဒီပညာရပ်တွေကိုသင်ပေးရတယ်အဲဒါကြောင့်မလို့သူတို့အကြီးတော်ဆိုတဲ့ပုဂ္ဂိုလ်မျိုးဟာဒီမင်းသားတဦးတယောက်ရဲ့အနီးကပ်ဆရာလို့ဒီလိုမျိုးနားလည်နိုင်ပါတယ်ဆိုတော့အခုသစ္စကဆိုတဲ့ပုဂ္ဂိုလ်ကဝေတာလီမာနေတယ်အဲ့ဒီဝေတာလီမာလစ်စဝီမင်းကြီးမင်းသားပေါင်းသို့မဟုတ်ဟိုပါလီမန်အမတ်ပေါင်း9,900ယောက်နေတယ်ဆိုတော့အဲ့ဒီ9,900ယောက်တို့မှာရှိတဲ့သားသမီးတွေရဲ့ဆရာကတော့သစ္စကဖြစ်ပါတယ်ဒါမြတ်စွာဘုရားသစ္စကပရပိုင်းနဲ့သစ္စကနဲ့တွေ့တုံးမှာဖြစ်နေတဲ့သစ္စကပရပိုင်းရဲ့အခြေအနေပေါ့ဒီတော့သစ္စကပရပိုင်းမှာသစ္စကဆိုတဲ့ပုဂ္ဂိုလ်ကဘယ်လိုပုဂ္ဂိုလ်မျိုးလဲဘယ်လိုမိသားစုတွေကပေါက်ဖွားလာလဲဆိုလို့ရှိရင်အင်မတန်ရှေ့ကြတဲ့အချိန်တုန်းကပေါ့လေဒီသစ္စကပရပိုင်းတို့သစ္စကမမွေးခင်တုန်းကသစ္စကရဲ့အမေနဲ့အဖေဖြစ်လာမဲ့သူအဲ့ဒီအမေဖြစ်လာမဲ့ပုဂ္ဂိုလ်ကလည်းပဲအယူဝါဒ900တက်တယ်အဖေဖြစ်လာမဲ့ပုဂ္ဂိုလ်ကလည်းပဲအယူဝါဒ900တက်တယ်ပြီးတော့အယူဝါဒ900တက်တဲ့ဒီနိဂန္ဓဆရာနဲ့နိဂန္ဓဆရာမတို့သည်တနည်းနည်းမှာတွေ့ပြီးတော့သူတို့ရဲ့ဝါဒတွေကိုပြန်ကြတာဝါဒတွေကိုပြန်ကြတဲ့အခါမှာဘသူမှမနိုင်ဘူးပေါ့ပြတော့ဝါဒပြန်တယ်ဆိုတာကဟိုဒါအိန္ဒိယရဲ့ဟိုအတွေးခေါ်ပေါ့လေဓာတနာပညာရဲ့ philosophy တွေပြန်ကြတယ်ပြတော့ philosophy ပြန်ကြတဲ့အခါမှာဒီဆရာကလည်းပဲဆီယာမကိုဝါရချင်းပြိုင်လို့မနိုင်ဘူးဆီယာမကလည်းဒီဆရာကိုဝါရချင်းပြိုင်လို့မနိုင်ဘူးဟိုတယောက်နဲ့တယောက်သူမနိုင်ကိုမနိုင်သူမသာကိုမသာဖြစ်နေကြတော့အဲ့ဒီမှာပရိသတ်ဖြစ်တဲ့ဒီလစ်စဝီမင်းတွေကဒီအယူဝါဒဒသနာပညာရှင်တွေဖြစ်တဲ့ဆီယာနဲ့ဆီယာမတို့ကိုအောင်သွယ်ပြတာပေါ့လေဆရာကလည်းဆရာမကိုမနိုင်ဘူးဆရာမကလည်းဆရာကိုမနိုင်ဘူးဒီတော့ကကျွန်ုပ်တို့ကဆရာနဲ့ဆရာကိုလည်းပဲတန်ရောစေရှိတယ်ဆရာမကိုလည်းတန်ရောစေရှိတယ်ပြီးတော့ဆရာနဲ့ဆရာမတို့ဒီအတူတကွရှင်တွဲပြီးတော့နေထိုင်ပြီးတော့ကျွန်ုပ်တို့ကိုပညာသင်ပေးမယ်ဆိုလို့ရှိရင်တော့ကျွန်ုပ်တို့အတွက်အင်မတန်မှအခွင့်ကောင်းအခါကောင်းကိုရတာပါပဲဒီလိုစကားမျိုးတွေနဲ့တိတ်သွင်းပြီးတော့ဒီဒသနာဆရာနဲ့ဒသနာဆရာမကိုပေးစားလိုက်ကြတယ်အဲ့ဒီပေးစားလိုက်တဲ့အထဲကသူတို့နှစ်ဦးသည်သမီး၄ယောက်နဲ့သား၁ယောက်ပွားမြောက်တယ်သမီး၄ယောက်မှာနံပါတ်1ကတော့သစ္စာလို့ခေါ်တယ်နံပါတ်2ကတော့လောလာလို့ခေါ်တယ်။နံပါတ်3ကတော့အဝဒါရိကာလို့ခေါ်တယ်။နံပါတ်4ကတော့ပဋိစ္စဒါလို့ခေါ်တယ်။ဒီသုလသစ္စကတုအဋ္ဌကထာမှာကတော့သမီး၄ယောက်နဲ့ပတ်သက်ပြီးတော့နာမည်ကနည်းနည်းမူကွဲတာတွေရှိတယ်။နံပါတ်1ကတော့သစ္စာနံပါတ်2ကတော့လောလာနံပါတ်3ကတော့ပတ္တာစာရံနော်
ပထမအဦးဆုံးပြောတဲ့မူမှာနံပါတ်3သမီးကအဝဒါရိကာနောက်မူတစ်ခုမှာကြတော့နံပါတ်3သမီးကပတာစာရံဟိုယူသွားတဲ့ဟိုပတာစာရံမဟုတ်ဘူးเนาะဒီမှာပတာစာရာကအဲ့ဒီဟိုသစ္စကရဲ့အမပေါ့เนาะနောက်နံပါတ်4ကတော့အာစာရဝတီပထမပြောတဲ့မူမှာနံပါတ်4သမီးကပဋိစ္ဆာဒာလို့ခေါ်တယ်အခုဒုတိယအဋ္ဌကထာမူမှာကျတော့အာစာရဝတီလို့ခေါ်တယ်ဒါကြောင့်မလို့ဒီသစ္စကရဲ့အမတွေမှာဒုတိယနှစ်ယောက်ကတော့သစ္စာလောလာနောက်တတိယနဲ့သုဒ္ဓကျတော့အဋ္ဌကထာတွေမှာပထမမူမှာတစ်မျိုးဒုတိယမူမှာတစ်မျိုးလို့အဲ့ဒီလိုကွဲပြားမှုတွေဖြစ်ပါတယ်ဒါကြောင့်မလို့ထပ်ပြီးတော့ပြောရမယ်ဆိုလို့ရှိရင်သစ္စကရဲ့အမနာမည်ပထမမူကတော့နံပါတ်1သစ္စာနံပါတ်2လောလာနံပါတ်3ဘဝဒါရိကနံပါတ်4ပဋိစ္ဆရာနောက်အဋ္ဌကထာဒုတိယမူအရနော်နံပါတ်1သစ္စာနံပါတ်2လောလာနံပါတ်3ပတာစာရာနံပါတ်4အာစာရဝတိပြောတာအမကြီး4ယောက်အဲ့ဒီအမ4ယောက်ရဲ့နောက်မှာမှသစ္စကာလို့ခေါ်တဲ့ဟိုသားတယောက်ထုံကားတယ်ပေါ့လေဒီတော့အဲ့ဒီအမ4ယောက်နဲ့သားတယောက်တို့ဒီနော်အမိဘကဒတနာအယူဝါဒပေါင်း900အဖေဘကဒတနာအယူဝါဒပေါင်း900တထောင်တက်ကြတယ်တထောင်တက်ကြတဲ့အခါမှာဒီသမီးလေးယောက်ကိုအမိနဲ့အဖေကအရွယ်ရောက်လာတဲ့အခါမှာပြောတယ်ငါသမီးတို့အမိတို့အဖေတို့ရဲ့မျိုးရိုးမှာကတော့သမီးရလာပြီဆိုလို့ရှိရင်ဒီသမီးကိုတခါတည်းရွှေငွေလက်ဆောင်ပဏာရီနဲ့ဒီအမျိုးသားရဲ့အိမ်ကိုပို့ရတယ်ဆိုတာမရှိဘူးအခုတည်းဒီအိန္ဒိယမှာထုံတန်းစင်လာရှိပါတယ်နော်ဒီသမီးရှင်တွေကသမီးလေးမွေးလာပြီဆိုလို့ရှိရင်ဒီသမီးလေးအိမ်တောင်ပြုတ်ဖို့အတွက်နော်ဒီသမီးလေးကိုယူမဲ့ယောက်ျားစီကိုရွှေငွေပနာနဲ့ပေးပြီးတော့မှဒီတို့သားကိုတင်တောင်းရတယ်တော့เนาะမြန်မာနိုင်ငံမှာတော့ဒီလိုမျိုးမဟုတ်ဘူးအမျိုးသားကအမျိုးသမီးကိုတင်တောင်းတာအိန္ဒိယရဲ့ရှင်အောင်အစဉ်အလာကတော့အမျိုးသမီးကအမျိုးသားကိုတင်တောင်းတယ်ဒါကြောင့်လို့ဒီအိန္ဒိယမှာသမီးလေးမွေးလာပြီမိဘတွေကလည်းဆင်းရဲတယ်ဆိုလို့ရှိရင်အာဒီသမီးအရွယ်ရောက်လာပြီဆိုလို့ရှိရင်ယောက်ျားမပေးစားနိုင်ဘူးဒါကြောင့်မလို့ယောက်ျားမပေးစားနိုင်မဲ့အတူတူငငယ်တဲ့ဟိုကဟိုတတ်ပလိုက်တာစိတ်ချမ်းသာတယ်ဆိုပြီးတော့သမီးမိန်းကလေးမွေးလာပြီဆိုလို့ရှိရင်အဲ့ဒီတတ်ပစ်တာတွေလည်းရှိကြတယ်ပေါ့ဒါကြောင့်မလို့ဒီသမီးလေးယောက်ကိုဒီဒသနာပညာရှင်အမိနဲ့အဖေကပြောတယ်အေးငါတို့မျိုးရိုးမှာတော့သမီးလေးတွေမွေးလာပြီဆိုလို့ရှိရင်လက်ဆောင်ပနာတွေနဲ့ဆက်သွင်းပြီးတော့ဒီလင်ယောက်ျားရဲ့အိမ်ကိုပို့ပေးရတယ်ဆိုတာမရှိဘူးအခုသမီးတို့တတ်ထားတဲ့အယူဝါဒတွေဟိုနေရာဒီနေရာဟိုမြို့ဒီမြို့ရှောက်သွားရှောက်သွားတဲ့အခါမှာသင်တို့နဲ့အယူဝါဒရှင်ပြိုင်လို့နော်ယောက်ျားအမျိုးသားတူဦးကသင်တို့ကိုနိုင်သွားပြီဆိုလို့ရှိရင်သင်တို့ကိုနိုင်တဲ့အမျိုးသားရဲ့ဇနီးမယားဖြစ်နေသင်တို့အဲ့ဒီယောက်ျားနဲ့ပေါင်းကြနော်အကယ်၍သင်တို့ကိုအယူဝါဒရှင်ပြိုင်လို့နိုင်တဲ့ပုဂ္ဂိုလ်သည်
ယဟန်ပုဂ္ဂိုလ်ဖြစ်မယ်ဆိုလို့ရှိရင်လည်းပဲအဲ့ဒီယဟန်စီမှာယဟန်ပြုပြီးတော့ငါသမီးတို့နေကြအဲ့လိုပြောပြီးတော့တခါတည်းလှုပ်လိုက်တယ်ဆိုတော့ဒီသမီးလေးယောက်ကလည်းပဲနောက်ဆုံးမှာအရှင်သာရိပုတ္တရာနဲ့တွေ့ပြီးတော့အယူဝါဒအရှင်ပြန်ကြတဲ့အခါမှာအရှင်သာရိပုတ္တရာစီမှာရှုံးကြတယ်ပေါ့ရှုံးတဲ့အတွက်ကြောင့်မလို့ကိုရှင်သာရိပုတ္တရာစီမှာယဟန်ဝတ်ကြမယ်ဆိုတော့ရှင်သာရိပုတ္တရာကဒီအမျိုးသမီးဘိက္ခုနီယဟန်မာရစီကိုလွတ်လိုက်တယ်။အဲဒီမှာဘိက္ခုနီတွေရှိတယ်။အဲမင်းတို့တွေအဲ့ကိုသွားပြီးတော့ဘိက္ခုနီဝတ်ကြဆိုပြီးတော့အဲ့လိုလွတ်လိုက်တယ်ပေါ့လေ။ဒါကြောင့်မလို့သစ္စကရဲ့အမှားကြီးများသည့်တစ်ချိန်ချိန်မှာသာသနာထဲမှာအဲဘိက္ခုနီတွေဝတ်ပြီးတော့ယဟန္တာဖြစ်သွားကြတယ်ပေါ့လေ။နောက်မောင်အငယ်ဆုံးဖြစ်တဲ့သစ္စကကြားတဲ့အခါကျတော့စောတုံးကပြောသလိုပဲသူဒီအမေကြီးကဝါရ900အဖေကြီးကဝါရ900တထောင်တက်တယ်။နောက်သူ့ဘာသာသူရှာဖွေလေ့လာပြီးတော့တခြားတခြားသောအယူဝါဒပေါင်းမြောက်များစွာကိုလည်းသူဒီလေ့လာတဲ့တက်မြောက်တယ်။အဲ့ဒီလိုဖြစ်တဲ့အတွက်ကြောင့်မလို့သူကအဲ့ဒီဝိသာလီပြည်မှာရှိတဲ့ဟိုမင်းကြီးမင်းသားအငယ်လေးတွေကိုသူကမင်းဆရာဖြစ်နေအတတ်ပညာတွေပို့ချပေးတယ်သင်ပေးတယ်။နောက်အဋ္ဌကထာမှာပဲသူကြောရတာတခုရှိတယ်။သူဒီအင်မတန်မှပညာတတ်တယ်။ဒါကြောင့်မလို့ငါရဲ့ပိုက်ထဲမှာပညာတွေပြည့်စုံနေပြီ။နော်တော်ကြာပညာရည်ကြည်လွန်အားကြီးလို့ရှံတက်ပြီးတော့ပေါက်ထွက်ကုန်မှာကြောက်ရတယ်လို့အဲဒီလိုယူဆပြီးတော့သူ့ရဲ့ဘိုက်ကိုနော်တံပြားနဲ့ရစ်ပတ်ထားတယ်ဒီလိုမျိုးအဋ္ဌကထာတွေမှာရေးကြတယ်နော်ဆိုတော့နောက်ဆုံးမှာဒီသစ္စကပြည်မြတ်စွာဘုရားနဲ့သွားပြီးတော့ဝါရပြိုင်တယ်။မြတ်စွာဘုရားနဲ့ဝါရပြိုင်တဲ့အတွက်ကြောင့်မလို့ဒီသုလသစ္စကတုတ်ဆိုတာဖြစ်ပေါ်လာတယ်။အဲ့ဒီသုလသစ္စကတုတ်ဖြစ်ပေါ်လာပြီးတဲ့နောက်မှလည်းပဲဒီပုဂ္ဂိုလ်သည်တရဏဂုံမတည်ပါဘူး။ယဟန်လည်းမဝတ်ပါဘူး။နော်မြတ်စွာဘုရားရှင်မြတ်စွာဘုရားရဲ့မြတ်စွာဘုရားနဲ့တွေ့တယ်မြတ်စွာဘုရားနဲ့အယူဝါဒပြန်ကြတယ်ဆိုရင်ရှုံးသွားတဲ့ပုဂ္ဂိုလ်တွေကနော်တချို့တွေကအယူဝါဒကိုသူတို့စွန့်လွတ်လိုက်ပြီးတော့ဟိုရှင်ပြုအရှင်ယဟန်ဝတ်ကြတယ်နော်တရဏဂုံတီးကြတယ်ဒီလိုမျိုးဖြစ်တယ်သို့တော်လည်းပဲဒီသစ္စကဆရာကြီးကြတော့အခုသစ္စကတုတ်နှစ်တုတ်ပေါ့သူနာကြားခွင့်ရတယ်သို့တော်လည်းပဲသူသည်အနိုင်ဆုံးတရဏဂုံမတီးပါဘူးเนาะနောက်တကရှင်ယဟန်လည်းမပြုတ်ပါဘူးပြီးတော့မြတ်စွာဘုရားတို့မြည်သည်အချင်းဤအချင်းကိုမခံဘူးမြတ်စွာဘုရားတို့ဆိုတာကဟိုတရားဟောပြီဆိုလို့ရှိရင်အချင်းပေးရတာနဲ့အမျှဟိုထိရောက်မှုဆိုတာရှိရမယ်အဲ့တော့အခုမြတ်စွာဘုရားကသုလသစ္စကတုတ်မဟာသစ္စကတုတ်ဆိုပြီးတော့တုတ်တန်တစ်ခုဟောပြီမဲ့လေဒီဒေသနာကိုနာခံတဲ့သစ္စကသည်တရဏဂုံလေးတောင်မှမတည်ဘူးเนาะရှင်လည်းမဟုတ်ဘူးယဟန်လည်းမဟုတ်ဘူးဟောတရားအထုတ်တာတရားထိုင်တာဘာတစ်ခုမှမရှိဘူးသို့တော်လည်းပဲမြတ်စွာဘုရားကဒီတုတ်တန်ကြီးနှစ်ခုကိုဟောခဲ့တယ်ဘာဖြစ်လို့ဒီတော့အချင်းကုန်ခံပြီးတော့တရားလည်းမရဘူးသရဏဂုံလည်းမကြည်တဲ့ပုဂ္ဂိုလ်အတွက်ဘာဖြစ်လို့မြတ်စွာဘုရားကဟိုတရားဟောတာလဲဒီတော့တုတ်တန်အရှိကြီးတွေတရားဟောတာလဲဆိုရင်ဒီမြတ်စွာဘုရားရဲ့မျှော်လင့်ချက်တစ်ခုကဝါသနာဘာဂိယအကျိုးဖြစ်ခြင်းဖ
ဖြစ်စေခြင်းလို့နော်ဝါသနာဘာဂိယဖြစ်စေခြင်းလို့တနည်းအားဖြင့်ပြောရင်တရားအထုံဝါသနာပါစေခြင်းလို့မြတ်စွာဘုရားနဲ့တွေ့ပြီးတော့တရားနာလိုက်ရတဲ့အတွက်ကြောင့်မလို့နောက်လာမယ့်လာမယ့်ဘဝတွေမှာဒီလိုတရားနာတတ်တဲ့အထုံလေးဝါသနာလေးမျိုးစည်းကလေးပါပါစေဒီလိုမျိုးစိတ်နဲ့မြတ်စွာဘုရားကသစ္စကကိုအခုဇူလာသစ္စကသုတ်တံမဟာသစ္စကသုတ်တံသုတ်တံတစ်ခုကိုဟောပါတယ်ဒီတော့ဘုရားလက်ထက်တုန်းမှာဘုရားရှိနေတော့မှာသစ္စကသည်တရဏဂုံလည်းမတည်ဘူးရှင်ယဟန်လည်းမဟုတ်ဘူးတနည်းအားဖြင့်အခုခေတ်စကားလုံးနဲ့ပြောရင်ဗုဒ္ဓဘာသာတရားမဖြစ်ပါဘူးသို့တော့မြတ်စွာဘုရားပြိဋိဘံစံလွန်ပြီးတဲ့နောက်နှစ်ပေါင်း200ကျော်တဲ့အခါမှာဒီသစ္စကပရပိုင်ဟာတီဟိုကျွန်းမှာစရိလင်္ကာကျွန်းမှာလူလာဖြစ်တယ်လူလာဖြစ်ပြီးတဲ့နောက်မှာယဟန်ဝတ်တယ်ပိဋကသုံးပုံတတ်တယ်နောက်ပဋိသင်္ဘိဒာဉာဏ်၄ပါးနဲ့တကွယ ahanan ဖြစ်တယ်เนาะဘုရားလက်ထက်တုန်းကဘာမှမဖြစ်တဲ့ပုဂ္ဂိုလ်ကနောက်မြတ်စွာဘုရားပြိဋိနိဗ္ဗာန်ဆံပြီလို့နောက်နှစ်သုံးနှစ်200ကျော်တဲ့အခါမှာတဲ့เนาะဒီဟိုကျွန်းမှာကာလဗုဒ္ဓရခိတာလို့ခေါ်တဲ့ယ ahanan ဖြစ်လိမ့်မယ်သူ့ရဲ့ဒီလာမဲ့နှစ်200ကျော်ကာလအတွင်းမှာဒီတရားနာတဲ့အကျိုးကိုသူခံစားရလိမ့်မယ်ဆိုတာကိုမြတ်စွာဘုရားမြင်တဲ့အတွက်ကြောင့်မလို့အခုလိုမျိုးဇူလသစ္စကသုတ်တံနဲ့မဟာသစ္စကသုတ်တံကိုတော့မြတ်စွာဘုရားဟောကြားတော်မူခဲ့ခြင်းဖြစ်ပါတယ်ဒါကြောင့်မလို့အခုသင်္นานတက်နေကြတဲ့သူတွေတရားနာကြတဲ့သူတွေနော်အခုအချိန်အမှမဖြစ်ဘူးဆိုရင်လေဝါဒနာဘာဂိယပေါ့လေတရားနာတဲ့အကျိုးတရားနာတတ်တဲ့အထုံဝါဒနာလေးရှိသွားပြီဆိုလို့ရှိရင်ဒီတရားနာတတ်တဲ့အထုံဝါဒနာလေးဟာတနည်းနည်းတစ်ချိန်ချိန်မှာအကျိုးပေးပါလိမ့်မယ်သစ္စကပရပိုက်လိုပဲအကျိုးရှိပါလိမ့်မယ်လို့ဒီလိုမျိုးတွေးဆနိုင်တယ်ပေါ့လေဒီတော့ကအချင်းချုပ်အားဖြင့်သစ္စကပရပိုက်ဒီသစ္စကဒီဝေတာလီမာနေတယ်ဒီဝေတာလီပြည်မှာရှိတဲ့လစ်စဝီမင်းကြီးမင်းသားတွေရဲ့အကြီးတော်ဆရာဖြစ်တယ်သူဒီဒသနာပညာရှင်မိဘနှစ်ပါးကမွေးတဲ့အတွက်ကြောင့်မလို့အမိဘကပါတဲ့ဒသနာပေါင်း900အဖေဘကပါတဲ့ဒသနာပေါင်း900ဒသနာပေါင်း1000ကိုတတ်တယ်နောက်ထပ်ပြင်တခြားတခြားသောသူဘာသာသူစီဘူးလေးလာပြီးတော့တိထားတဲ့ဒသနာတွေလည်းပဲရှိတယ်เนาะဆိုတော့အဲ့ဒီမင်းကြီးရဲ့ဆရာဖြစ်တဲ့အတွက်ကြောင့်မလို့မင်းကြီးမင်းသားတွေအပေါ်မှာလည်းပဲဩဇာအာဏာရှိတယ်ဒါသစ္စကရဲ့နောက်ခံ background ဖြစ်ပါတယ်เนาะဂိုင်းခုစူလသစ္စကသုတ်တံကိုစကြပါစို့ပထမတန်ခါယနာတင်တော့ကအရှင်အာနန္ဒာကလျှောက်တယ်အကျွန်ုပ်ဒီဤတို့ကြားနာခဲ့ရပါသည်ဒါပါဠိလိုဆိုလို့ရှိရင်တော့ဧဝံမေတုတံလို့ဒီလိုမျိုးပြောတယ်နော်ရှင်အာနန္ဒာဖះစီကတဆင့်ကြားနာခဲ့ရတယ်အခါရဘာနိုင်မြတ်စွာဘုရားသည်ဝေတာလီပြည်မဟာုံတော်တက်တက်ဆောင်ပေါက်သောเจ้าကြီး၌သတင်းသုံးနိရမူ၏ထောအခာနိဂန္ဓတက္ကတော်ဤသာသစ္စကသည်ဝေတာလီပြည်၌နေ၏စကားပြိုင်ဆိုင်ပြောတတ်၏ငါသည်ပညာရှိသည်ဟုပြောဆိုတတ်၏ညာစွာသောလူအပေါင်းကသူတော်ကောင်းဟုသမုတ်ထားအပ်၏ထိုသစ္စကသည်ဝေတာလီပြည်ပြိသန်၌ဤသို့သောစကားကိုပြောဆို၏ဒီနေရာမှာနိ
Gantha ဆိုတဲ့စကားလုံးလေးကိုကြည့်ပါ။နိဂန္ဓဆိုတဲ့စကားလုံးလေးကဒါခုခေတ်အနေနဲ့ပြောလို့ရှိရင်ဂျိန်းတွေကိုပြောတာเนาะဂျိန်းနေစဉ်အယူဝါဒကိုကူးကွယ်တဲ့ပုဂ္ဂိုလ်တွေကိုဖျားလက်ထက်တုန်းကနိဂန္ဓလို့ခေါ်တယ်เนาะအနောင်ဖွဲ့မရှိဘူးလို့ဒီလိုလုံးကောင်းအတိတ်ပဲရတယ်ဒီတော့နိဂန္ဓဆိုတာဘယ်ဘာသာဝင်လဲဆိုလို့ရှိရင်အခုဒီကနေ့ခေတ်အနေနဲ့ကတော့ဂျိန်းဘာသာဝင်ဂျိန်းနေစဉ်နောက်တက္ကဒွန်ဆိုတဲ့အဓိပ္ပာယ်ကတော့တက္ကဒွန်တနော်အမျိုးနှစ်ခွကျန်စီလေးရှိတဲ့ပုဂ္ဂိုလ်ကိုတက္ကဒွန်လို့ခေါ်တယ်နော်အဲတနည်းအားဖြင့်ပြောရင် dualism ပေါ့နော်နှစ်နည်းကျန်လေးရှိတယ်နော်သို့မဟုတ်ဒွိဟကျန်စားလေးရှိတယ်အဲအဲ့ဒါကိုနိဂန္ဓတက္ကဒွန်လို့ခေါ်တယ်ပြီးတော့ထိုအခါနိဂန္ဓတက္ကဒွန်ဤသာသစ္စကာဒီတော့စောတုံးကပြောခဲ့သလိုပဲသစ္စကာရဲ့အမိနဲ့အဖေတို့သည်နော်ဂျိန်းဘာသာဝင်တွေဖြစ်ကြတယ်နောက်အတွေ့အခေါ်ပညာရှင်တွေဒသနာပညာရှင်တွေဖြစ်ကြတယ်ဆိုတာကိုဗုဒ္ဓစာပေမှာနိဂန္ဓတက္ကဒွန်ဆိုတဲ့အသုံးအနှုန်းလေးကဒါပြောနေပါတယ်ဒါကြောင့်လို့ဂျိန်းဘာသာဝင်စာပေစာရပေဒဒသနာပညာရှင်မိဘနှစ်ပါးရဲ့သားသစ္စကသည်ဝေသာလီပြည်၌နေစကားပြောစကားအပြိုင်ဆိုင်ပြောတတ်တယ်နိုင်အောင်ပြောတတ်တယ်ငါပညာရှိပဲဆိုပြီးတော့အဲဒီလိုကိုကိုကိုလည်းပဲကြွားလုံးထုတ်တတ်တယ်လူတွေကလည်းပဲသူ့အပေါ်မှာတကယ်သူတော်စင်ကြီးပဲပညာတတ်ကြီးပဲဆိုတဲ့အနေနဲ့လေးစားကြတယ်တတ်မှတ်ကြတယ်ထိုသစ္စကတိဝေသာလီပီပရိသန္တဤသို့သောစကားကိုပြောဆို၏စကားလန်းစဉ်ဖြင့်အပြစ်ငါအပြစ်တင်ဆိုသောမတုံမလုံမယိမ့်မယိုင်မိလက်ကလေးကြတော့မှချွေးမထွက်မိယဟန်အပေါင်းရှိသူဂိုင်းရှိသူဂိုင်းစရာရှိသူသမဏဗျာမဏကိုတော်လကောင်းတိလေသာကိုပယ်တတ်နိုင်သောတရားအားလုံးကိုကိုယ်တိုင်မှန်စွာသိသောဖရာဟုဝန်ခံသူကိုတော်လကောင်းငါမတွေ့မြင်လောကကြီးမှာယဟန်ပဲဖြစ်ဖြစ်ဗြဟ္မင်ပဲဖြစ်ဖြစ်ယဟန်ပဲဖြစ်ဖြစ်ဖရာပဲဖြစ်ဖြစ်ငါနဲ့သာစကားပြောလိုက်ရတော့ကတော့ရှုံးမှာပဲเนาะငါ့ကိုနိုင်မဲ့ပုဂ္ဂိုလ်ငါမမြင်သေးဘူးဆိုတဲ့အဓိပ္ပာယ်ပေါ့စိတ်မရှိတော့တုံးတိုင်ကိုတော်လဲစကားလန်းစဉ်ဖြင့်ငါအပြစ်တင်ဆိုညာထိုတုံးတိုင်သည်စကားလန်းစဉ်ဖြင့်ငါအပြစ်တင်ဆိုသောတုံလှုပ်ရိမ့်ရန်ယာဤလူဖြစ်တော်သူမှာပဲဆိုပွဲရာရှိတော်အံ့ဤဟုပြောဆို၏သူကကြွားလုံးထုတ်တယ်ဒီတစ်တုံးနေနော်တစ်တိုင်းနေအဲ့ဒီလိုတစ်တုံးနေတစ်တိုင်းနေကြောက်တုံးနေငါနဲ့စကားပြောရမယ်ဆိုလို့ရှိရင်ငါပြောလိုက်ပြီဆိုလို့ရှိရင်အဲ့ဒီတစ်တုံးနေကြောက်တုံးနေကြောက်တိုင်းနေတောင်မှတုံလှုပ်သွားမယ်ရိမ့်ရိုင်သွားမယ်လူဆိုလို့ရှိရင်တော့ဘာပြောကောင်းတော့မလဲအဲ့လိုသူ့ကိုယ်သူအမြဲတမ်းကြွားလုံးထုတ်တတ်တဲ့ပုဂ္ဂိုလ်ထိုအခါရှင်အတ္တစီသည်နာနဲ့အခါသင်္ကန်းကိုပြင်ဝို့၍တပိတ်သင်္ကန်းကိုယူဆောင်ကဝေသာလီပြည်သို့ဆုံးခံဝင်တော်မူ၏နိဂန္ဓတက္ကဒွန်ဤသာသစ္စကသည်ဝေသာလီပြည်၌အညောင်းပြီးလမ်းလျှောက်သည်ရှိသောအဝေးမှကြွလာသည့်အရှင်အတ္တစီကိုမြင်လျင်ချဉ်းကပ်၍အရှင်အတ္တစီနှင့်အတူဝမ်းမြောက်ဝမ်းသာစကားပြောဆို၍အမတ်ရပွဲဝမ်းမြောက်ပွဲအမတ်ရပွဲစကားကိုပြောဆိုပြီးဆုံးစေ၏။တင့်တင့်လျောက်ပွားသောနေရာ၌ရက်လျက်နိဂန္ဓတက္ကဒွန်ဤသာသစ္စကက"အိုအတ္တစီ"ယဟန်ဂေါရမသည်တပည့်သာဝကတို့ကိုအဘယ်သို့ဆုံးမသနည်း။ယဟန်ဂေါရမမှာတပည့်သာဝကတို့အပေါ်၌အဘယ်သို့အစိတ်အပိုင်းရှိသောညွန်ကြားချက်သည်များစွာဖြစ်သနည်းဟု
အရှင်သာရိပုတ္တရာရဲ့ဆရာပဲအရှင်အတ္တဇီဆိုတာပိစဝဂ္ဂီ၅ပါးထဲမှာပါတယ်လीနော်ဓမ္မစကြာသုတ်တံကိုကြာကြာနာနာသင်ပူရတဲ့အခုသင်တန်းသူသင်တန်းသားတွေနော်ပိစဝဂ္ဂီ၅ပါးပြောပါဆိုရင်ပြောကြည့်ပေါ့ရှင်ကုဏ္ဍညာဗရိယဝပအတ္တဇီမဟာနာမသုံးမဟုတ်မဟာနာမအတ္တဇီပေါ့နော်ဒီ၅ပါးအဲ့ဒီ၅ပါးတည်းကဒီအရှင်အတ္တဇိမနေ့ပိုင်းမှာသင်္ကန်းကိုပြင်ဖို့တပိတ်သင်္ကန်းကိုယူဆောင်ပြီးတော့ဝေသာလီမြို့ရဲကိုဆုံးခံဝင်လာတယ်အဲ့ဒီအချိန်မှာအညောင်းပြေအညာပြေလမ်းလျှောက်နေတဲ့အရှင်အတ္တဇိကိုမြင်တဲ့အခါမှာနိနာကပ်ပြီးတော့နှုတ်ဆက်စကားပြောတယ်ပြီးတဲ့နောက်မှာနော်ရက်လျက်ပဲရှင်အတ္တဇီးကိုမေးတယ်ယံဂေါရမဟာတပည့်တွေကိုဘယ်လိုဆုံးမလဲပြီးတော့တပည့်တွေကိုဘယ်လိုခေါ်တဲ့တရားကိုနည်းနည်းပြောပြပါဦးဆိုတော့ဒီမှာရှင်အတ္တဇီးကဒီလိုပြောတယ်ဘာလို့ဒါတွေကပေါ်လဲအဂိဝေဒနာမြတ်စွာဘုရားသည်တပည့်တော်ဝကားတို့ကိုဤသို့ဆုံးမ၏ဒီမှာရိုးရိုးစာဖတ်တဲ့သူတွေကစဉ်းစားလိုက်မယ်အရှင်အတ္တဇိနဲ့သစ္စကနဲ့စကားပြောနေတာဘယ်ကနေဘလို့အဂိဝေဒနာဆိုတဲ့ပုဂ္ဂိုလ်ကပါလာလဲပေါ့ဒီအိန္ဒိယသားတွေရဲ့နာမည်မှာလည်းပဲအဲ့လိုသူတို့ရဲ့ကိုယ်ပိုင်နာမည်နောက်ပြီးတော့မျိုးရိုးနာမည်အဲ့လိုရှိတယ်အခုသစ္စကဆိုလို့ရှိရင်သူ့ရဲ့ကိုယ်ပိုင်နာမည်ကသစ္စကသူ့ရဲ့မျိုးရိုးနာမည်ကအဂ္ဂိဝေဒနာပြီးတော့အိန္ဒိယမှာလူကြီးလူကောင်းတွေစကားပြောပြီဆိုလို့ရှိရင်ကိုယ်ပိုင်နာမည်ကိုခေါ်ပြီးတော့စကားပြောတယ်ဆိုလို့ရှိရင်ဒါမယဉ်ကျေးဘူးပေါ့မျိုးရိုးနာမည်ကိုခေါ်ပြီးတော့မှစကားပြောတာယဉ်ကျေးတယ်လို့အဲ့လိုရှိတယ်ဒါကြောင့်မလို့ဒီမြတ်စွာဘုရားဆိုလို့ရှိရင်လည်းပဲသူ့ရဲ့ကိုယ်ပိုင်နာမည်ကတိဋ္ဌထသူ့ရဲ့မျိုးရိုးနာမည်ကဂေါတမပဲเนาะအဲ့လိုဖြစ်တဲ့အတွက်ကြောင့်မလို့ဒီယဉ်ကျေးတဲ့ဘရာမင်တွေကမြတ်စွာဘုရားကိုခေါ်တဲ့အခါမှာဂေါတမလို့ပဲခေါ်တယ်နော်မြတ်စွာဘုရားရဲ့ဒီကိုယ်ပိုင်နာမည်ဖြစ်တဲ့တိဋ္ဌာထကိုမခေါ်ဘူးအခုလည်းဒီမှာဒီသစ္စကနာမည်အပြည့်စုံကသစ္စကအဂိဝေဒနာပေါ့လေသို့တည်းပဲအရှင်သစ္စအရှင်အတ္တဇီကယဉ်ကျေးတဲ့ပုဂ္ဂိုလ်လူကြီးလူကောင်းဖြစ်တဲ့အတွက်ကြောင့်မလို့သစ္စကလို့မခေါ်ဘူးနော်အဂိဝေဒနာလို့မျိုးရိုးနာမည်ကိုခေါ်လိုက်တယ်။ဒါကြောင့်မလို့အဂိဝေဒနာဆိုတာဒီဟိုဂျာကနေပေါ်လာတဲ့တရားရောက်မဟုတ်ဘူး။နော်သစ္စကရဲ့မျိုးရိုးနာမည်လို့ဒီလိုသိထားစေချင်ပါတယ်။အဂိဝေဒနာမြတ်စွာဘုရားဒီတပည့်တော်ဝကတို့ကိုဤသို့ဆုံးမ၏။မြတ်စွာဘုရားဤတပည့်တော်ဝကတို့သည်ဤသို့အစိတ်အပိုင်းရှိသောညွန်ကြားချက်သည်များစွာဖြစ်၏ယဟန်တို့ရုပ်သည်အမြဲမရှိခံစားခြင်းသည်အမြဲမရှိမှတ်သားခြင်းသည်အမြဲမရှိပြုပြင်စီရင်မှုတို့သည်အမြဲမရှိကုန်အထူးသည်မူဝိညာဉ်သည်အမြဲမရှိဆိုတော့ဒီမှာအမြဲမရှိအမြဲမရှိလို့ပြောတဲ့ဥစ္စာက၅ခုပေါ့လေရုပ်ခံစားမှုမှတ်သားမှုပြုပြင်စီရင်မှုပြီးတော့အထူးသီးမှုဝိညာဉ်ဆိုတော့အဲ့ဒါကိုခန္ဓာ၅ပါးလို့သိလိုက်ပါရုပ်ခန္ဓာရူပခန္ဓာပေါ့လေနောက်ဝေဒနာခန္ဓာသိညာခန္ဓာပြီးတော့သင်္ခါရခန္ဓာနောက်ဝိညာဉ်ခန္ဓာ
ဆိုတော့ခန္ဓာ၅ပါးဒီအမြဲမရှိအမြဲမရှိတာကိုပါဠိလိုပြောကြည့်အိဋ္ဌာပေါ့ပြီးတော့မြတ်စွာဘုရားကခန္ဓာ၅ပါးကိုအိဋ္ဌာလို့ပြောပါတယ်ဆိုတော့လိုရင်းထွက်လာတယ်နံပါတ်1ကမြတ်စွာဘုရားကယဟန်ဒီကိုဆုံးပါတယ်ခန္ဓာ၅ပါးဒီအမြဲမရှိဘူးခန္ဓာ၅ပါးဒီအိဋ္ဌာလို့ဒီလိုဆုံးပါတယ်နောက်ဒုတိယတစ်ခုယဟန်တို့ယုတ်သည်ကိုအတ္တမဟုတ်ခံစားခြင်းသည်ကိုအတ္တမဟုတ်မှတ်တိခြင်းမှတ်တိခြင်းသည်ကိုအတ္တမဟုတ်ပြုပြင်စီရင်မှုတို့သည်ကိုအတ္တမဟုတ်ကုန်အထူးသီးမှုဝိညာဉ်သည်ကိုအတ္တမဟုတ်အလုံးစုံသောပြုပြင်စီရင်မှုတို့သည်အမြဲမရှိကုန်အလုံးစုံသောတရားတို့သည်ကိုအတ္တမဟုတ်ကုန်ဟုမြတ်စွာဘုရားသည်တပည့်တာဝကားတို့ကိုဆုံးမ၏မြတ်စွာဘုရား၏တပည့်တာဝကားတို့အပေါ်၌ဤသို့အစိတ်အပိုင်းရှိသောညွှန်ကြားချက်သည်များစွာဖြစ်၏ဟုဆို၏ပြောအခုဒုတိယစာပိုင်းမှာနော်ယုတ်ဆိုတာတစ်ခုပါတယ်ခံစားခြင်းဆိုတာတစ်ခုပါတယ်မှတ်သိခြင်းဆိုတာတစ်ခုပါတယ်ပြုပြင်စီရင်ခြင်းဆိုတာတစ်ခုပါတယ်နောက်ထူးထူးမှုဝိညာဉ်ဆိုတာတစ်ခုပါတယ်ဘုရားဒါဒီရူပခန္ဓာကိုပြောတယ်ဝေဒနာခန္ဓာကိုပြောတယ်သိညာခန္ဓာကိုပြောတယ်သင်္ခါရခန္ဓာကိုပြောတယ်ဝิญญาณခန္ဓာကိုပြောတယ်ဆိုတော့အဲ့ဒီခန္ဓာ၅မျိုးစလုံးဒီအခုသူသူကိုယ်ကိုခန္ဓာကိုယ်မှာရှိတယ်အခုနားနဲ့ဘုန်းကြီးတို့ပြောတဲ့အတန်ကိုနားထောင်တယ်ပြီးတော့နားသည်ရုပ်ပဲအတန်ဒီလည်းပဲရုပ်ပဲဆိုတော့အဲ့ဒါဒီကိုအတ္တမဟုတ်ဘူးနောက်ခံစားခြင်းဝန်내မှုတွေဝန်သာမှုတွေဝန်내တာလည်းမဟုတ်ဝန်သာတာလည်းမဟုတ်ဘူးအလယ်လက်ခံစားမှုတွေပြောရတာခံစားချက်ဒီလည်းပဲတဲ့ကိုအတ္တမဟုတ်ဘူးနောက်မှတ်သိခြင်းဟောဒီဟာကတော့ဖြင့်အနီရောင်ပဲဒီဟာကတော့ဖြင့်အဝါရောင်ပဲဒီဟာကတော့ဖြင့်ဟိုအမျိုးသားပဲဒီဟာကတော့ဖြင့်အမျိုးသမီးပဲအဲ့လိုမှတ်သိတာလည်းပဲကိုအပ်တာမဟုတ်ဘူးနောက်ပြုပြင်စီရင်မှုပြုပြင်စီရင်မှုဆိုတဲ့သဘောကနော်ထီတွေ့မှုဉာဏ်စီမှုနော်နှလုံးသွင်းမှုဒါတွေအားလုံးကိုပြုပြင်စီရင်မှုလို့ခေါ်တယ်ဆိုတော့အဲ့ဒီပြုပြင်စီရင်မှုကလည်းပဲကိုအပ်တာမဟုတ်ဘူးနောက်အထူးသိမှုနော်မြင်တာလေးကိုသိတယ်ကြားတာလေးကိုသိတယ်နားတာလေးကိုသိတယ်စားတာလေးကိုသိတယ်ထီတွေ့တာလေးကိုသိတယ်ကြံတွေးတာလေးကိုသိတယ်ဆိုတော့အဲ့ဒါလည်းပဲကိုအပ်တာမဟုတ်ဘူးတော့အဲ့ဒီမှာကိုအပ်တာမဟုတ်ကိုအပ်တာမဟုတ်ဆိုတာကိုကြည့်လိုက်လို့ရှိရင်နော်အနတ္တာလို့ပြောတာဆိုတော့ကအရှင်အတ္တစီကဒီသစ္စာကိုပြောတဲ့အခါမှာခန္ဓာ၅ပါးဒီအနိစ္စာဒီလိုတခွန်းပြောတယ်။နောက်အရှင်အတ္တစီကခန္ဓာ၅ပါးဒီအနတ္တာလို့ပြောတယ်။အခုဒါဘုန်းကြီးပြောတာနားထောင်နေတဲ့သူတွေကစိတ်ထဲမှာတမျိုးဖြစ်သွားလိမ့်မယ်။အာဒုတိယဓာတ်တွေကအနိစ္စဒုက္ခအနတ္တာလို့သိတယ်။ပြီးတော့ဒီမှာမိဂုံးနဲ့အဖြေကိုကြည့်ပြီးတော့ပြောရမယ်ဆိုလို့ရှိရင်ခန္ဓာ၅ပါးသည်အနိစ္စခန္ဓာ၅ပါးသည်ဒုက္ခခန္ဓာ၅ပါးသည်အနတ္တလို့ပြောရမှာမဟုတ်ဘူးလား။ဘာဖြစ်လို့ဒီအရှင်အတ္တစီကဒုက္ခဆိုတာကိုသူကပြောအထက်ပြောမလို့ဒုက္ခကိုဒီမှာထည့်မပြောတာဘူး။ခန္ဓာ၅ပါးဒီအနိစ္စပြောလိုက်တယ်။နောက်ဒုက္ခကိုသူကကြော်ပလိုက်ပြီးတော့ခန္ဓာ၅ပါးဒီအနတ္တလို့ပြောပါတယ်။ဆိုတော့ဒုက္ခကိုကြော်လိုက်တယ်။ဘာလို့ဒုက္ခကိုကြော်တာလဲဆိုတာကိုဒီအဋ္ဌကထာမှာရှင်းပြတာနော်။ရှင်အဋ္ဌစီတွေးခေါ်စဉ်းစားပုံကဒီဒသနပညာရှင်တွေ
အယူဝါဒနဲ့ပတ်သက်လာပြီဆိုလို့ရှိရင်အကောအကတ်ဒီနဲ့စကားပြောတတ်တဲ့ပုဂ္ဂိုလ်တွေဟာအထူးသဖြင့်ဒီသစ္စကလိုပုဂ္ဂိုလ်မျိုးဟာပေါ့လေအကယ်၍ငါကသို့မဟုတ်မြတ်စွာဘုရားကခန္ဓာ၅ပါးကိုအနိစ္စလို့ပြောပါတယ်ဒုက္ခလို့ပြောပါတယ်အနတ္တလို့ပြောပါတယ်ဆိုပြီးတော့ဒီဒုက္ခကိုပါထည့်ပြီးတော့ပြောမယ်ဆိုလို့ရှိရင်ဒီသစ္စကကသူက complain တက်တော့မယ်ဘလို့ complain တက်မယ်ဆိုလို့ရှိရင်ဟာရှင်မြတ်ကခန္ဓာ၅ပါးကိုဒုက္ခလို့ပြောတယ်ဆိုလို့ရှိရင်အခုရှင်မြတ်ယဟန်ဝုန်နေတာလည်းပဲဒုက္ခပဲเนาะရှင်မြတ်ဆုံးခံနေတာလည်းပဲဒုက္ခပဲเนาะရှင်မြတ်ကရုံရိပ်ထားတာလည်းပဲဒုက္ခပဲနောက်တခါရှင်မြတ်တို့တရားတွေကျင့်ကြတယ်เนาะရှင်မြတ်တို့ဘာကြောင့်ကျင့်လဲဆိုလို့ရှိရင်အာမေဖို့နိဗ္ဗာန်ကိုရကျင်လို့ကျင့်တယ်လို့ဒီလိုပြောမယ်ပြီးတော့ရှင်မြတ်တို့တရားကျင့်တယ်ဆိုတာလည်းဒုက္ခပဲဟိုနောက်ဆုံးမှာရှင်မြတ်တို့ရဲ့သာသနာဒုက္ခသာသနာကြီးပဲဆိုရင်အဲဒီလိုပြောလိုက်ပြီးဟိုတလွဲကိုယူပြီးတော့ပြောမယ်ဆိုလို့ရှိရင်အဲအဲ့ဒါသူ့အတွက်သစ္စကအတွက်အခွင့်အရေးပေးလိုက်တယ်လို့ဖြစ်သွားတယ်ဒါကြောင့်မလို့ဟိုအရှင်အတ္တစီကဒီအခွင့်အရေးကို तू ကမပေးဘူးเนาะအာဒီဒုက္ခနဲ့ပတ်သက်ပြီးတော့ तू ကအပြစ်ရှာမယ်ကော်ကပ်ပြီးတော့စကားပြောမယ်ဆိုရင်အခွင့်အရေးရသွားနိုင်တယ်ဒါကြောင့်မလို့ငါကဒီဒုက္ခဆိုတဲ့ခန္ဓာ၅ပါးဒီဒုက္ခဆိုတဲ့စကားလုံးကိုငါထက်မပြောဘူးသူဒီကော်လို့ကပ်လို့မရတဲ့အပေါက်ရှာလို့မရတဲ့အပြစ်ရှာလို့မရတဲ့စကားတွေနဲ့ပဲငါပြောမယ်ဆိုပြီးတော့အဲ့မှာနံပါတ်1ခန္ဓာ၅ပါးဒီအနိစ္စလို့ပြောတယ်ခန္ဓာ၅ပါးဒီအနတ္တလို့ပြောတယ်ပြီးတော့ဟိုခန္ဓာ၅ပါးဒီဒုက္ခဆိုတဲ့စကားကိုထက်မပြောပါဘူးတဲ့ဘာဖြစ်လို့လဲဆိုရင်တချို့တော့ဒီဒသနပညာအယူဝါဒဆွေးနွေးတဲ့ပုဂ္ဂိုလ်တွေဟာတစ်ဖက်ကကြဘိုးပါလို့ပြောလို့ရှိရင်အဲ့ဒါကိုလက်ဖြစ်အောင်ပြောပလိုက်တယ်နော်ဒါကိုဓာတ်တိုင်ပါလို့ပြောလို့ရှိရင်သူတို့ကသွားကြားထိုးတယ်ပါလို့ဖြစ်အောင်ပြောပလိုက်တတ်တယ်ဒါကြောင့်မလို့အဲ့လိုမျိုးကော်ကပ်ပြီးတော့ပြောလို့မရအောင်ဆိုပြီးတော့အဲ့ဒီခန္ဓာ၅ပါးဒီဒုက္ခဆိုတဲ့စကားလုံးကိုထည့်ပြီးတော့မပြောရခြင်းဖြစ်ပါတယ်လို့ဒါအဋ္ဌကထာမှာအဲ့လိုအကြောင်းပြပါတယ်ပြီးတော့ဟုတ်ပြီအတ္တစီဒါသစ္စကကပြောတာမတော်မလျော်ကြားရကုန်ဤတကားကြားရတာနားဝမှာမချမ်းသာပါတကားငါတို့ဒီယဟန်ဂေါရမဤသို့ဟောပြောလိရှိသည်ကိုကြားရပြီငါတို့ဒီတစ်ချိန်ချိန်၌ထိုအရှင်ဂေါရမနှင့်အတူတွေ့ဆုံရကောင်းတန်ရာဤတစုံတရာသောစကားအပြန်အလှန်ပြောဆိုခြင်းသည်ဖြစ်ကောင်းတန်ရာဤထိုယုံညံသောအမြင်ဒိဋ္ဌိမှကင်းစိတ်စေနိုင်ကောင်းတန်ရာဤဟုဆို၏ဆိုတော့ဒီမှာဒီအတုံးနှုံးလေးတွေကိုဖတ်ကြည့်မယ်ဆိုလို့ရှိရင်လည်းလူတိုင်းကကိုမှန်တယ်လို့ပဲထင်တာနော်သူများတွေကိုတော့ဖြင့်မှားတယ်လို့ပဲထင်ကြတာများတယ်ဆိုတော့မြန်မာစကားပုံအနေနဲ့ပြောရင်တော့သူများမျက်ခြေတော့မြင်တာပေါ့လေနော်ကိုမျက်ခြေတော့ကိုမမြင်ဘူးဆိုတော့သူများမှာမရှိတဲ့အပြစ်တွေကိုတော့အပြစ်လို့တင်တယ်ကိုအပြစ်ကိုအနာစာကိုတော့ကိုကမမြင်ဘူးနော်ဒါပုထုဇဉ်တွေရဲ့သဘောပဲအခုဒီမှာလည်းပဲခန္ဓာ၅ပါးဒီအနိစ္စခန္ဓာ၅ပါးဒီအနတ္တလို့ပြောတာဒါယုံညံသောအမြင်အယူဆတစ်မျိုးပဲဒီအယူဆတွေကိုငါတို့နော်ရှင်းပြမှားတယ်ဆိုတာရှင်းပြကောင်းရှင်းပြနိုင်ပါလိမ့်မယ်သူကသူ့ကိုယ်သူမှန်တယ်ဆိုတဲ့အနေနဲ့သူများကိုအမှားလို့ထင်နေတတ်တယ်ဆိုတော့ဒါလူတွေရဲ့သဘာဝပေါ့နောက်စာပိုင်းနံပါတ်350လေးထိုက900များလောက်ရှိကုန်သောလိစုဝိမင်းတို့သည်ဆွေးနွေးတိုင်ပင်ရာလွတ်တော်၌
တစုံတရာပြုဝယ်ကိစ္စဖြင့်စီဝေကုန်ဤဒါလွတ်တော်ကျင့်ပါနေတယ်ထောဂာဏိကန္တာတက္ကရုံဤဒါသစ္စကသည်လိစွေမင်းတို့ထံချင်းကပ်ပြီးလျင်လိစွေမင်းတို့ဖတ်ကြကုန်လောလိစွေမင်းတို့ထွက်ကြကုန်လောယနေ့ငါမှယဟန်ဂေါရမနှင့်အတူစကားအပြန်အလှန်ပြောဆိုခြင်းဖြစ်ရလတ္တံထင်ရှားသောထေတို့တွင်တဘာပါဝင်ဖြစ်သောယဟန်ဂေါရမ၏တပည့်တာဝကအတ္တသိမြည်သောယဟန်သည်ငါအာဝန်ခံတကယ်သူယဟန်ဂေါရမသည်ငါအာဝန်ခံခဲ့လျင်အာရှိသောယောက်ျားသည်အမွေးရှိရှိသောသူကိုအမွေးတော်၌ဆွဲကန်၍ငင်ရာတွန်းရာငင်လဲငင်တွန်းလဲတွန်းတွန်းလဲတွန်းရာတကယ်သူဤအတူပင်လျင်ငါသည်ယဟန်ဂေါရမကိုစကားလမ်းစဉ်ဖြင့်အပြစ်ကိုတင်ဆို၍ငင်ရအံတွန်းရအံငင်လဲငင်တွန်းလဲတွန်းရအံဒါဥပမာတစ်ခုပါလေဒီအမွေးရှိတဲ့သိုးတွေဒါလည်းဟိုအဲ့ဒီအမွေးကိုကင်ပြီးတော့ဆွဲလိုက်ရင်လည်းရတယ်တွန်းလိုက်ရင်လည်းရတယ်ဒီလိုမျိုးလှုပ်လိုက်တော့အခုတရားအမှားတွေဟောနေတဲ့ရန်ဂေါရမကိုငါဒီစကားနဲ့သူ့ကိုမတွန်းတဲ့အခါမှာတွန်းမယ်နော်ငင်တဲ့အခါမှာငင်မယ်အဲ့လိုလို့တလို့ကစားမယ်နောက်ဥပမာတစ်ခုအာရှိသောပေတင်းကုတ်ရှိအလုသမားသည်ပေတင်းကုတ်ဆိုတာအရက်ဆိုင်ကိုပြောတာနော်ပေတင်းကုတ်တင်းကုတ်ဆိုတာနွားတင်းကုတ်တို့ဘာတို့ပါလဲနွားတင်းကုတ်ဆိုတာနွားတဲပေါ့အခုကမှပေတင်းကုတ်ဆိုတာဒါအရက်ဆိုင်ပေါ့လေနော်အားရှိသောတေတင်းကုန်ရှိအလုသမားသည်တေတင်းကုန်၌ခင်းလာသောကြီးလှစွာသောဖြာကိုနက်စွာသောရည်ရွယ်၌ပြစ်ချ၍အနာစွန်၌ဂိုင်ဆွဲ၍ငင်ရတွန်းရာငင်လဲငင်တွန်းလဲတွန်းရာတကယ်သို့ဤအတူပင်လျင်ငါသည်ယဟန်ဂေါရမကိုစကားလမ်းစဉ်ဖြင့်အပြစ်ကိုတင်ဆို၍ငင်ရအံတွန်းရာအံငင်လဲငင်တွန်းလဲတွန်းရာအံဒါကဒုတိယဥမာတစ်ခုဆိုတော့ဒီအရက်ဆိုင်မှာအလုလုတဲ့အလုသမားအားကောင်းတဲ့အလုသမားကအဲ့ဒီဆိုင်ထဲမှာခင်းထားတဲ့နော်ဖြာလူမျိုးနောက်ပြီးတော့အဲ့ဒီလူကော်ဇောလူမျိုးအဲ့ဒါကိုရှော်မယ်ဆိုလို့ရှိရင်အဲ့ဒီကော်ဇောကိုရေအိမ်ထဲမှာချထားလိုက်တော့ရှေ့ကိုဆွဲရှေ့ကိုတွန်းမယ်နောက်ကိုပြန်ဆွဲမယ်အဲ့လိုအားရှိတဲ့လူကလို့တလို့ဟိုကစားလို့ရတယ်လို့ပဲငါလည်းပဲနော်အင်အားရှိတဲ့ပုဂ္ဂိုလ်အတိညာအားကြီးတဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ကြောင့်မလို့အရှင်ဂေါရမကိုအဲ့လိုပဲငါသွားပြီးတော့ကစားမယ်အဲ့လိုပြောတယ်နောက်တတိယဥမာတစ်ခုအားရှိသောတေသောကျူးသည်တေသောခွက်ကိုအနာစွန်း၌ကင်ဆွဲ၍မှောက်ခါရာလံခာယာအကျဉ်းချင်းလုခာယာတကယ်သူဤအတူပင်လျင်ငါသည်ယဟန်ဂေါရမကိုစကားလမ်းစဉ်ဖြင့်အပြစ်ကိုတင်ဆို၍မှောက်ခာယာလံခာယာအကျဉ်းချင်းလုခာယာဒါလည်းဥပမာတစ်ခုပေါ့လေနော်ဒီအယက်မူသမားနော်အယက်သမားကအားရှိတဲ့အယက်သမားသူရှေ့မှာရှိတဲ့နော်အယက်ခွက်ကလေးကိုဒါကြတဲ့ तू ကအားကောင်းတဲ့ပုဂ္ဂိုလ်ရှိတဲ့အတွက်ကြောင့်မလို့သူ့ဘက်ကိုဆွဲရင်လည်းဆွဲထားမယ်။နောက်ရှေ့ကိုဟိုတွန်းထားရင်လည်းတွန်းထားမယ်။ဒါအားရှိတယ်ဆိုတော့လို့တို့ကစားလို့ရတယ်ပေါ့။နောက်ဥပမာတစ်ခုအနှစ်60ရှိမှအာရုံသောစင်မြောင်သည်နက်စွာသောရေကန်သို့တဆင်း၍ရှောင်းမြင်စီကြောသည်နှင့်အလားတူသောကစားခြင်းမျိုးကိုကစားတကယ်သူဆိုတော့ဒီမှာဒီစင်ပြောင်ကြီးဟာဒီရှောင်းမြင်ကိုဆွဲတယ်ဆိုတော့စင်ရအားနဲ့ဒီရှောင်းမြင်လေးနဲ့ဟာဘယ်လိုမှမလိုက်ဘူးเนาะဆိုတော့စင်ရအားရှိတဲ့စင်ကဒီရှောင်းမြင်လေးကိုဆွဲမယ်ဆိုလို့ရှိရင်လည်းအလွယ်တကူဟိုပြတ်သွားနိုင်တယ်အလွယ်တကူဆွဲလို့ရတယ်ပေါ့လေအဲဒါအင်မတန်မှလွယ်ကူတဲ့အလုပ်မျိုးလို့ဆိုလိုတာပေါ့လေဆိုတော့ E at 2ဘင်းလျင်ငါဒီယံဂေါရမကိုရှောမြင်စေကြောတိနှင့်အလားတူသောကစားခြင်းမျိုးကိုကစားရဟံဆိုတော့ငါဒီလိုအတရားမှားပြောနေတဲ့အရှင်ဂေါရမကိုနော်
ဒီအမွေးရှည်နေတဲ့တိုးကိုတခါလေအားရှိတဲ့ယောက်ျားကတွန်းလိုက်ဆွဲလိုက်လှုပ်တယ်လို့ငါသူ့ကိုသွားကစားမယ်နော်နောက်တော့အားရှိတဲ့ဟိုအလုသမားကဒီကော်စောကြီးကိုရေကန်ထဲမှာရှော်တယ်လို့မျိုးငါကစားပြမယ်အားရှိတဲ့အယက်သမားကသူ့ရှေ့မှာရှိတဲ့အယက်ခွက်ကိုရှေ့ကိုတွန်းလိုက်နောက်ကိုဆုပ်လိုက်လှုပ်တယ်လို့ငါသူ့ကိုကစားပြမယ်စင်မြောင်ကြီးကဒီရှော်မြင်းလေးကိုခွာတယ်လို့မျိုးငါလည်းပဲရှင်ဂေါရမကိုရှော်မြင်းလေးကိုခွာတယ်လို့မျိုးဆွဲတယ်လို့မျိုးငါကစားပြမယ်ဆိုတော့သင်တို့အဲ့ဒီပွဲကြီးပွဲကောင်းကိုကြည့်ကျင်နေဆိုရင်လာခဲ့ကြလွတ်တော်တွေကထွက်ခဲ့ကြငါနဲ့လိုက်ခဲ့ကြအဲ့လိုခေါ်လိုက်တယ်ဒီနေ့ငါမှာယဟန်ဂေါရမနှင့်အတူစကားအလံအပြန်အလံပြောဆိုခြင်းဖြစ်လက်တံဟုပြောဆို၏ဆိုတော့ဒုတိယပိုင်းကြာမှာပဲနောက်ကျန်တဲ့စာပိုက်တွေကိုဆက်ပြီးတော့ဖတ်ပါမယ်အခု3နာရီ10မိနစ်အထိခဏနားကြအောင်ဆို